ပြန်နာမှာတော့ကိုချီးမွမ်းတယ်ဒီနေရာမှာဖျားမျက်မှောက်တော်ရှိတာဖြစ်တယ်အာမင်ဒီချီးမွမ်းကိုကိုယ်နေတဲ့အချိန်မှာတင်းရဲ့တက်တာတင်းရဲ့နှလုံးသားဖျားရဲ့မျက်မှောက်တော်ကတုတ်တည်နေပြီလို့သူပဲယုံကြည်တာဖြစ်တယ်အာမင်ဒီကနေ့တင်းဒီနေရာကိုရောက်ရှိတာဒီအလာနဲ့အပြန်မတူဘဲနဲ့ကောင်းခြင်းနဲ့ပြန်ရမှာဖြစ်တယ်လက်မြောက်ခြင်းနဲ့ပြန်ရမှာဖြစ်တယ်အာမင်တဆုံတစ်ခုတော့ကောင်းခြ
ဘုရားကိုသူသူချီးမွားရတာအင်မတန်မှာပေါ့နော်ဝမ်းတာတယ်တင်းတဲ့သူချီးမွားရတာဝမ်းတာတယ်လို့နှုတ်ဆက်လက်စကားပြောပါအောင်အာမင်ဟာလေလုယာဒီကနေ့ဘုရားသခင်အကျံစီရှိလို့ကျွန်တော်တို့ဒီနေရာမှာဘုရားကိုသူသူကချီးမွားနိုင်တာဖြစ်တယ်အာမင်ဘုရားရဲ့အကျံစီဒါမရှိရင်ကျွန်တော်တို့တခြားနေရာရောက်နိုင်တာဖြစ်တယ်တခြားနေရာဆိုတဲ့အခါမှာအားလုံးမျက်စိထဲမှာမြင်အောင်မိပါပါ နော်တခြားနေရာရောက်နိုင်မှာဖြစ်တယ်ဘုရားသခင်အတင်းရဲ့တက်တာကိုကောင်းကြီးပေးလို့ဘုရားသခင်အကျံစီရှိလို့ဒီနေရာမှာဘုရားရှင်ကရောက်ရှိစေတာဖြစ်တယ်အာမင်နာမတော်ကိုချီးမွမ်းတယ်ကျွန်တော်ရဲ့နာမည်နဲ့ကျွန်တော်ရဲ့လာတဲ့နေရာကိုအထူးတလဲမမိတ်ဆက်တော့ပါဘူးခုနဆရာပေါ့နော်မိတ်ဆက်ပေးပြီဆိုတော့ဒီနေရာမှာကျွန်တော်ရောက်ရှိတဲ့ခါမှာသူတပြည့်တင်းတော်မှာကျွန်တော်ရောက်ရှိတဲ့ခါမှာလူငယ်များ
ဖျားရဲ့ကောင်းမြတ်ခြင်းတွေပဲဖြစ်တယ်အခုပြန်ပြီးမှကျွန်တော်လည်းပြန်ရက်ခွင့်ရတဲ့သူကြောင့်ဖျားရဲ့နာမတော်ကိုချီးမွမ်းတယ်အာမင်ဖျားရဲ့ကောင်းမြတ်ခြင်းတွေပဲဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ဒီကလေးမျိုးမှာဒီလိုပေါ့နော်ကျွန်တော်ဒါကျွန်တော်ရဲ့မိခင်အသင်းတော်လည်းဖြစ်တယ်ဆိုတော့ဒီလိုလူငယ်တွေများစွာဒီနေရာမှာဆူယုံပြီးမှဖျားသခင်ကိုချီးမွမ်းတာတွေဖျားသခင်မြင်တဲ့
အချိန်နေတွေပြောင်းလဲမှာဖြစ်တယ်အခုချိန်မှာတော့ဘာနဲ့ကြော်ကြားနေတယ်လဲတရင်တွေချင်းကျွန်တော်တို့သိတာတွေများစွာရှိမယ်ဒီကနေ့မကြာတော့ခါမှာဒီအချိန်နေတွေပြောင်းပြန်လာပြီးမှဖခင်သခင်ဒီအကောင်းဆုံးဘုရားရှင်ဒီကလေးမျိုးကိုကောင်းချီးပေးသွားမယ်လို့အထူးပဲယုံကြည်တယ်ခုနကျွန်တော်တို့ဆရာကျွန်တော်ရှိမှာစကားပြောသွားတဲ့ဆရာပြောတဲ့အတိုင်းပဲဒီကလေးမျိုးရဲ့အနာဂတ်ဒီလူငယ်တွေလည်းထဲမှာရှိတာ
ဒီနေ့ဒီလူငယ်တွေအားဖြင့်ဘုရားရှင်ကောင်းချီးပေးမယ်လို့အထူးပဲယုံကြည်တယ်အာမင်တင်းတော်လည်းဘုရားရှင်ကောင်းချီးပေးနေတယ်ဆိုတာမြင်တွေ့တဲ့ခါမှာဘုရားရဲ့နာမတော်ကိုချီးမွမ်းတယ်โอเคအစအဦးကျွန်တော်ကျမ်းပိုက်တစ်ပိုက်အရင်ဖတ်လို့တယ်ဒါပြင်ကျွန်တော်ခုကနေစပြီးပါပေါ့နော်နှုတ်ကပတ်တော်ကျွန်တော်ဝင်ငါသွားမယ်ဆိုတော့စီစဉ်ပေးတယ်ဒီအချိန်နိုင်ကိုပေးတယ် အတင်းတော်မှာရှိတဲ့စင်ညာပါစတာဒီမှာလူငယ်ကောင်းဆောင်တွေအမှုတော်ဆောင်တွေအတင်းတို့တင်သားတွေအားလုံးကိုထူးပဲကျေးဇူးတင်တယ်ဆိုတော့ရောက်တိုင်းအတွက်ဘုရားရှင်ရောက်တိုင်းကိုဘုရားရှင်အထူးပဲကောင်းချီးပေးပါစေအခုကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုင်ယောမအခန်းကြီး7အငယ်1ကိုကျွန်တော်တို့တူတူဖတ်မယ်စကရင်မှာကျွန်တော်တို့တွေ့ရမယ်လို့ယုံကြည်ပါတယ်အားလုံးတူတူဖတ်ရအောင်တွေ့ရင်တူတူဖတ်ရအောင် သင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့ကောင်းမြတ်တော်ရာနှစ်သက်ပွေတော်ရာစုံလင်တော်ရာတည်ဟူသောဖရာသခင်အလိုတော်ရှိတော်ရာဒီအဘေရာဖြစ်ဒီကိုသင်နိုင်မြဲကြောင်းစိတ်နှလုံးကိုအသစ်ပြင်စင်ပုံတံပြောင်းလဲခြင်းတို့ရောက်ကြလောအာမင်ကျွန်တော်အင်မတန်မှနှစ်သက်တဲ့ကျမ်းပိုက်တစ်ပိုက်ဖြစ်တယ်လောကီပုံတံကိုမဆောင်ဘဲနဲ့တဲ့ ကောင်းမြတ်တော်ရာနှစ်သက်ပွေတော်ရာစုံလင်တော်ရာဒီဖြစ်တယ်ဘုရားသခင်အလိုတော်ဘယ်ရာဖြစ်တယ်လဲဆိုတာကျွန်တော်နားလည်ပြီးမှပုံတံပြောင်းလဲခြင်းတို့ရောက်မယ်စိတ်နှလုံးပြောင်းလဲခြင်းတို့ရောက်မယ်ဆိုပြီးမှပြောထားတာဖြစ်တယ်အာမင်ဒီကနေ့ဒီလူငယ်တွေအတွက်ဖြစ်မယ်လို့အထူးပဲယုံကြည်တယ်ဒီကနေ့ကျွန်တော်တို့လောကီပုံတံဆောင်ဖို့ဆိုတာကြိုးစားစရာမလိုဘူး အလိုလိုနေနဲ့ကျွန်တော်လောကီထဲမှာရှိနေတဲ့အတွက်ကြောင့်လောကီပုံစံဆောင်ပြီးသားဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ယုံကြည်သူတွေဒီမှာလဲပေါ့နော်ယေရှုကိုယုံကြည်လက်ခံပြီးတဲ့သူတွေရှိရင်လည်းရှိမယ်မယုံကြည်လက်ခံသေးတဲ့သူတွေလည်းရှိကောင်းရှိမယ်ဒီကနေ့ဖခင်တခင်ကသူ့ရဲ့လူမျိုးတွေကိုရွေးကောက်တဲ့ခါမှာအထူးသဖြင့်ဤတေလာလူမျိုးတွေကိုသူ့ရဲ့လူမျိုးဖြစ်ရွေးတဲ့ခါမှာဖခင်တခင်ကပါ
သူရဲ့လူမျိုးတွေဖြစ်ဖို့ရန်အတွက်ဘုရားရှင်ကရွေးချယ်တာဖြစ်တယ်။တန်ရှင်းတဲ့မျိုးဆိုတဲ့ခါမှာ
ตะชาหลูတွေเนี่ยไม่ตูတဲ့အသက်တာတะชาหลูတွေရဲ့ပုံတရာနဲ့မတူတဲ့အသက်တာမျိုးရှိအောင်ဘုရားရှင်ကရွေးကောက်ထားတာဖြစ်တယ်အထူးသဖြင့်သူတို့ဘေးမှာရှိတဲ့လူမျိုးတွေเนี่ยမတူအောင်ရွေးကောက်ထားတာဖြစ်တယ်နောက်ကျွန်တော်ကြံပိုက်တစ်ပိုက်ထပ်ဖတ်ရအောင်ဂါလာတိဩဝါဒစာအခန်းကြီး 25ခုအနေစာဖတ်ရအောင်နော်နော်နင်ခဏနော်ခုနခုနနှစ်ဆက်ကွန်အနေစာဖတ်ရအောင်နော်ကျန်းစာလာဒီကတားမပွားတော့အမြုံမဝမ်းမြောက်လို့တားပွားခြင်းဝေဒနာကိုမခံသေးတော့မိမ့်မကြွေးကြော်အော်ဟိအเจ้าမူကစွန့်ထားတော့မိမ့်မတွေလင်းရှိတော့မိမ့်မတာ၍မြတ် ตาတို့ကိုဖွားမြင်ပြီဟုလာသည်ညက်ကိုယ်တို့ငါတို့ဒီဤစကဲဂတိတော်နဲ့ဆက်ဆိုင်တော်တာဖြစ်ကြ၏ဆက်ဖတ်ရအောင်ထိုအခါဇာတိပဂတိအဖြစ်ပွားတော်တာဒီဝိညာဉ်တော်အဖြစ်ပွားတော်တာကိုညင်းစေကုပင်တို့တော်လဲအဘေရဟုချမ်းစာ Amen. So, Lord, the tema. General, we are there. Jumane. The gap, and we can't be there, but not die at Jango, General, we are up there. Abraham, Matania, she is, so we are not, General, we are up there. Jumane, yare, Kaliaro. အကြီးတားကြီးဖြစ်တဲ့ခါမှာပိုးရိပ်အားကြီးတာဖြစ်တယ်ပိုးရိပ်အားကြီးတာဖြစ်တယ်နောက်သူ့ရဲ့တကယ့်ပေါ့နော်ဇနီးကနေရတဲ့ဘုရားသခင်ဂတိထားတဲ့တားတားကြတော့ပေါ့နော်အားနှဲ့တယ်ဒီတိုင်းပြောမယ်ဆိုလို့ရှိရင်အားနှဲ့တယ်ဂျွန်မနဲ့ရတဲ့တားကြတော့အားကြီးတယ်ဒါပေမဲ့ဘုရားရှင်ကပြောတယ်အဲ့ဒီဂျွန်မကနေမွေးတဲ့တားကအမွေမခံရဘူး ကတိတော်နဲ့မွေးတဲ့သားကပဲအမွေခံရမယ်။အာမင်။အာမင်။ဒီနေ့ကျွန်တော်ကောင်းစင်တတ်ခြင်းနဲ့အရာကကတိတော်နဲ့ယက်တည်ခြင်း။ဟာလေလုယာ။ဖယားသခင်ကတိတော်နဲ့ကျွန်တော်ယက်တည်ဖို့ရန်ဖြစ်တယ်။ဆိုတော့ခုနပြောတဲ့အတိုင်းပဲ။ကျွန်တော်တို့တွေကဇာတိပကတိဇာတိအလိုတော်ကပို့ပြီးမှအားကြီးတတ်တာဖြစ်တယ်။ လောကမှာနေထိုင်တဲ့ခါမှာဇာတိကပူအားကြီးတတ်တာဖြစ်တယ်ဆိုတော့ခုနကျွန်တော်တို့ဖတ်တဲ့ပထမကျမ်းပိုက်ထဲမှာလောကီပုံတံတန်ကိုမဆောင်နဲ့လောကီလူသားတွေကဇာတိပကတိနဲ့အသက်ရှင်နေကြတာဖြစ်တယ်အဲ့ဒီလောကီလူသားတွေနဲ့ကဲတော့အသက်မရှင်နဲ့ဆိုပြီးမှပြောထားတာဖြစ်တယ်နောက်တစ်ခုကျွန်တော်တို့ဟိုဖတ်စေချင်သေးတယ် ကလတိအခန်းကြီးလေးကိုကျွန်တော်ဖတ်ချင်သေးတယ်ခဏနော်ဟိုထဲမှာအခန်းကြီးလေးအငယ်29ကနေ21ပဲကျွန်တော်တို့ထိုးလို့ရလားမသိဘူးဇာကလတိအခန်းကြီးလေး29ကနေနော်ကလတိအနုကလတိအခန်းကြီးလေးမဟုတ်9 29ကနေ21တိထိကျွန်တော်ဖတ်ရအောင်ကျွန်တော်ဒီကနေ့ဖတ်သွားမယ်နော်ဇာတိပကတိအကျဉ်းတို့ဒီထင်ရှားကြ၏ထိုအကျဉ်းတို့မူကားသူမယားကိုပြစ်မှားခြင်းမတရားတော်မိထုံနိုင်မိဝဲခြင်းညစ်ညူးစွာခြင်းကြီးလေတာလွန်ကျူးခြင်းရုပ်တုကိုကိုးကွယ်ခြင်းသူတပားကိုပြူစားခြင်းယံညိုးဖွဲ့ခြင်းယံတွေ့ခြင်းဂုံးပြိုင်ခြင်းအမျက်တွေ့ခြင်းညင်းကုန်ခြင်း အချင်းချင်းကွဲပြားချင်းတင်းကွဲချင်းသူအချိုးကိုညူဆူချင်းလူအသက်ကိုတတ်ချင်းရမျိုးကိုတောက်ကျူးချင်းပွဲလုံချင်းမှစ၍ထိုးတို့သောအချင်းပေသည်ထိုးတို့သောအချင်းကိုကျင့်တော်သူတို့သည်ဖယားသခင်နိုင်ငံတော်ကိုအမွေမခံအထက်ကပြောနှင်းခဲ့ပြီးတဲ့အတိုင်းယခုပင်လည်းငါပြောနှင်း၏ဒီမှာဇာတိပကတိနဲ့သက်ဆိုင်တဲ့အချင်းဒါကလောကီပုံတံတန်ရဲ့အချင်းတွေဖြစ်တယ်ဆိုတော့အခု
ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာခုနကျွန်တော်ပြောတဲ့အတိုင်းပဲဘုရားရှင်ကသူ့ရဲ့လူမျိုးတွေကိုရွေးကောက်တဲ့အခါမှာတန်ရှင်းသောလူမျိုးဖြစ်ဖို့လုံငါသူ့ရဲ့လူမျိုးတွေဖြစ်ဖို့လုံငါတခြားလူမျိုးတွေနဲ့မတူအောင်မတူတဲ့လူမျိုးတွေဖြစ်ဖို့လုံငါကောင်းကြည့်ရဖို့လုံငါဘုရားရှင်ကခေါ်ခဲ့တာဖြစ်တယ်အဲ့ဒါကြောင့်လဲအချိန်တန်တဲ့အခါမှာဘုရားရှင်ကသူတို့ကိုပြည့်ညတ်တော်
Pinya do se pare ma, no? Ngama tapa charo piyago maku kweya. Era rea sa pyo thare. Bacha welo piyachin ta miyata le. Turo pa winchi ma nire luriga. Elo ni ta injata to chong. Piyachinga. Pa winchi ma ni ta injata duni ni tu ni ta injata to piyachinga. Pinya do se pao pi thara pide. Tu miyata miyau ma pi mane. Tu miyau sa maku ne. Upo ni go tenshin se yame. So bima. Payashi and Pinya Dory, you beat up today. And I did by John Piashi up. Piada, let's go. The child do muriga, and I did go like needed to chow. The child do muria, alumu, tessin needed to chow. The child do murin, and two on Piashinga. Do ya lumuri caught hard at the chow. Then she no lumuri people lunga. Gaunji are lumuri people lunga. Payada can caught hard at chow. Togato Piashi and Malopu and to Tamia Chedrine, Pinya Dory, Piashi and Piki up today. Eddie Pinya Dwe, Piashing up your name. Line I low she in, Pinya Tia at the bottom of Waka Balestro. Line I low she in, Kaunji. Malina and Logaro, changing Amin like Kayame. Look your head up today. Tajon Luria Pinya Tiago, like Puyan to a Jusare. Itila Lumuri Kunaga, Pinya Tiago, Lide, Jusare. Malina de Kama to do the Angere. Pajole. Malina in Kama to do the Gaunji Song Shong Dome. Sura to Tito Jow, Ange City, Eddie Pinya Tiaga. Digni, Pada Diariga Pepo Machi Candele, Pinya Tiapo Machi Canapide. Sura di Ma Dabime, Luriga, Edago, Mati Bula Solution, Tide Titi Gina Julu Nijana today. Dajang Pinya Tiaga. Lurego Baptist said the last door, Angus, you don't have today. Say that just it up today. Payane, we see it up today. Then your mess solution. Payane, we see it. Oh, Naru Payaya Sagao, like Malina Nobu. Paya, chat up with a seeming of Malina Nobu. Now jump with me, I'm a mean yerobu. Payago, my mean yerobu. Payago, machinka yerobu. Pinet the yaga, a little seed. That medicine. Eddie Pinya Tiari, alone general Malipi, Malina Pime, Lipuyant, General Goza, Lipi Puyant, Camp Pipuyant, ye secret or look out to us in Lana today. Amen. General Malina in a yarigo, Lipi Puyant, General Malona in a yarigo, low people at ye secret or look out to us in our head up today. Ye secret or General Goza, a tackle baby ma. General Dan Kayame Yari, Pinya Tia Malina Chinjang. General Dan Kayame Yari, Alo Yeshukadoka, Waka, I'm over camp, pick it up today. Amen. To Yeshukadok, Yalako, Dila Chimoya. Yeshukadoka, the national to look, pick it up today. Tin Dalin, Tia the Tao Chiba. Nissin, Niran General, the Tao General, Nissin, Niran General, the Tao. Chime solution. Masonly Naimu. Irema Songly Natushila. A mien and gong on Nina Natushila. Masibu. Na Masibu. Na Sara. Chinoro, Tide. Gong Nari, Lopuyan to Tide. Mibasaga Natam Yame Sura Tide. A mien and Natam Naila. Nama Town Naimu. Nama Town Naimu. But then Piajon Toya Mesura Tide, Dine Tuare. No, about time at one I move. So, no, Gauna Matibula Tide. Damn it, you know, Malina I move. Malina in a comma, and Aria Baptist, Angus, it up today. Say that just it up today. Damn it, Eddie Gani. General
လွတ်မြောက်စေဖွင့်အတွက်ယေရှုခရစ်တော်ကကျွန်တော်တို့လုပ်ပေးတာဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်တော်ကလုပ်ပေးတာဖြစ်တယ်။ဒီနေ့ပြည့်ညက်တရားကကျွန်တော်တို့ကိုညွန်ပြပေးတယ်။သင်မလိုက်နိုင်အကြောင်းကိုညွန်ပြပေးတာဖြစ်တယ်။သင်အပြစ်ရှိအကြောင်းကိုညွန်ပြပေးတာဖြစ်တယ်။အာမင်။ယေရှုခရစ်တော်ကတော့ထိုကဲ့သို့မဟုတ်ဘူး။အပြစ်များလည်းပြင်လွတ်စေဆိုပြီးမှဟာလေလုယာ။အပြစ်တွေအားလုံးကိုလ
general malina nekama. Dan kayarome. Surago. Nin see it up today. Banet to the less rotten rope. Yanzarema. Lep your hat, eh? Yako tema lep your hat. Pinet the aga banet to the less rope. Manet to that today. Manga general chila de kama. You need your lare kama, mamachita to lala. Man manchita chila. Man chichare, no? General lechide. You that I will get an old man go to no robot, no? Yeah, no jar up today. Chit jar up today. No man to no chin jar up today. Manga, no chisia gonga to no chiang. Manga to no robot, no man go to no chide kama. General Mianama, a swan ten sheet la. You so need la. Sabin Kiama, my debu. Angia, boom of jar debu. Not the hair. ပြန်လဲရမယ်ဆိုတာ Malina in Jango Yumja paid up today. Now Belouti saw the layers of Rakuna to no period of time. Pinet the Amalina Loshi, eh? Pinet the attention of Kayame, so Pima. The Mahanjama alum you see in up today. Dabetan Ro, Eddie Jane Chin, we can illumia point to Ye Sukredoga to yet go big head up today. Hallelujah. General Malona in the Yarago, Ye Sukredoga Koza, General Kayame, Jane Chin, Aming Larikoza, Ye Sukredoga Lewaka and Puma can pick it up today. Amen. To Yeshu Kristo lego tiang. Amen. Yeshu Kristo piaga. Cenoro ye pinjat tiang melai nai cijau dan kaya me yari. Yai ne cing kaya me yari. Pesa cing kaya me ati kaya me yari. Yeshu Kristo kat le wakarai puma ati kampi ma. Cenoro kusa kampi kira pide. Amen. Yoma kanji cijau ngene setung ma belau ti piora lesro. Pinjat tiang ye akak. No api tiang ye kaga ti cim pide. Amen. เตียะแม้ตูฤทธิ์ဖြစ်တယ်ကျွန်တော်တို့ပြည့်ညက်တရားမလိုက်နိုင်ခြင်းကြောင့်ကျွန်တော်တို့တွေဒီငရဲမှာလက်လာကြည့်ခံရမဲ့တူတွေဖြစ်တယ်ဒီလောကမှာလက်တေရအောင်မဲ့တမလွန်မှာလက်ကျွန်တော်တို့အဲ့ဒီရဲ့တန်ဖြစ်တဲ့ငရဲထဲမှာလက်ပြည့်တန်စင်ခြင်းခံရအောင်မှာဖြစ်တယ်ဒီကနေ့အဲ့ဒီတမလွန်မှာကျွန်တော်ခံရမဲ့အရာတွေကိုစားယေရှုခရစ်တော်ကလက်ဝါးကောင်းတိုင်းပုံမှာခံပေးခဲ့ပြီဖြစ်တယ်
ဒါဆိုရင်ကျွန်တော်တို့ဂတိတော်မှာဖျားရှင်ရဲ့ဂတိတော်မှာကျွန်တော်ဘယ်လိုသိရမလဲခုနကျွန်တော်ဖတ်တဲ့ဂလာတိအခန်းကြီး၄ထဲမှာဖော်ပြထားတယ်အဲ့ဒီဒါအားကြီးနေတဲ့ကျွန်တော်တို့ဇာတိပဂတိကိုကျွန်တော်တို့စွန့်လွတ်ရမယ်ဆိုပြီးမှပြောထားတာဖြစ်တယ်အဲ့ဒါမှဖျားသခင်ရဲ့ကောင်းကြီးဖျားသခင်ရဲ့မေတ္တာဖျားသခင်ရဲ့ကျေးဇူးတော်ကျွန်တော်တို့တက်ပေါ်မှာမြန်မြန်စီစဉ်လာမှာလို့
Amen. Young Chin Lua Dapit and Amateur and Edge of Jordan, a young Chin. Cadido, and I yet the point to young Chin Lua Dapit. Luaro Kuna Pure Diet, Tweet Apoma Tessinchine, Zati Poma Tessinchine, Go Loyin, Koyame, so we are Koya, Josa Mupoma, Atessinchine. Count Aloyin, count any, I yome. The Katakama Shana in the Kamanga Shana and Loyara. ဒီကနေ့ကျွန်တော်ရှာနိုင်လို့ရတာတချို့ရှိပေမဲ့ရှာနိုင်လို့မရတဲ့ဘုရားသခင်ပေးတဲ့ကောင်းကြီးတွေများစွာရှိတာဖြစ်တယ်ဒီကနေ့မနေ့မှနေ့အလင်းရောက်ရတာကျွန်တော်လှုပ်ယူလို့ရလားဘုရားသခင်ပေးတဲ့ကောင်းကြီးဖြစ်တယ်ဒီကနေ့လေတွေအခမဲ့ရှူဆိုင်နေရတာကျွန်တော်ကြိုးစားလို့လားကျွန်တော်သိပါတယ်
กงแค่ได้นิดเดียวงะโควิดงะวิดเนาะเจ้าจุนรุออกซิเจนชายะเดหอบาดล่ะดิแท้มาจุนรุกงแค่ได้นิดเดียวงะโควิดไม่ยาได้ตัวชีล่ะอะทูสเปเชียลฤยวยกောက်ขันได้ฤชีล่ะเบตุฤเลยเล่ท่องปะไปบ่าวจี้ฉินลุว้าวมยาจีเบเล่กุตีไปยาพยาธิกินอะทูยวยกောက်ขันยาได้ตัวฤဖြစ်တယ်ก้าวจี้ยาได้ตัวฤဖြစ်တယ်ခံစားလိုက်လို့ကတော့အဲ့ဒီရတာတအားကောင်းတာဖြစ်တယ်ကျွန်တော်ခံမှုတဲ့ကာမှာတိတယ်မခံတဲ့သူတွေကတော့အဲ့ဒီရတာမခံစားလိုက်ရဘူးဒီတိုင်းပြောမယ်ဆိုလို့ရှိရင်ခက်မမီဘူးအခုလည်းမြောက်တဲ့သူတွေကခက်မမီတဲ့ဖွဲ့တယ်ကျွန်တော်ရပြီးတဲ့သူတွေကခက်မီတဲ့ဖွဲ့တယ်ဆိုတာနာအဲ့တော့ကအောက်ဆီဂျင်သားလိုအပ်တာဖြစ်တယ်ဟုတ်ပါသလားအိုးရှာလို့တောင်းဝယ်ဖို့ပတ်စံဘလောက်ပဲပေးရပေးရဝယ်ဖို့တောင်းမရှိဘူးကျွန်တော်ရန်ကုန်မှာလည်းအဲ့လိုပဲမရှိဘူးမရနိုင်ဘူးဒီကနေ့ကျွန်တော်တို့လေတွေခါမဲ့ရှူရတယ်ဖယားသခင်ကောင်းကြီးဖြစ်တယ်အာမင်ဝယ်မဲ့ဆိုရင်ကျွန်တော်တို့เนาะဖယားသခင်ဝယ်ခိုင်းတယ်ဆိုလို့ရှိရင်အများကြီးကျွန်တော်တန်ဖိုးပေးရမှာဖြစ်တယ်ဒီနေ့ဖယားရှင်ကကျွန်တော်တို့ကိုအခမဲ့ပေးနေတာဖြစ်တယ်အာမင်ဒီကနေ့ကျွန်တော်တို့စူးစမ်းခြင်းနဲ့ရနိုင်တဲ့အတိုင်းအတာတစ်ခုရှိပေမဲ့ဒီကနေ့ကျွန်တော်စူးစမ်းလို့မရနိုင်တဲ့အရာတွေများစွာဖယားသခင်ကကျွန်တော်တို့အတွက်အခမဲ့ပြင်ဆင်ပေးတဲ့အကောင်းကြီးတွေလည်းများစွာရှိတာဖြစ်တယ်။အာမင်။လွယ်လွယ်ကူကူနဲ့ကျွန်တော်ရအောင်ပြင်ဆင်ပေးတဲ့အရာတွေများစွာရှိတာဖြစ်တယ်။အဲ့ဒါတွေကိုဘာနဲ့ယူရမလဲဆိုတော့ယုံကြည်ခြင်းနဲ့ရယူရမှာဖြစ်တယ်။အာမင်။ယုံကြည်ခြင်းနဲ့ရယူရမှာဖြစ်တယ်။အာဗြဟံယုံကြည်ခြင်းရဲ့ဖခင်လို့ပေါ့နော်ကျမ်းစာကခေါ်တယ်သင်စားတယ်။ယုံကြည်ခြင်းရဲ့ဖခင်။ तू အသက်ကြီးတဲ့ခါမှာဘုရားရှင်ကသူ့ကိုခေါ်တယ်ခေါ်တဲ့ခါမှာဘုရားရှင်ကသင်ကိုဂတိပေးမယ်နော်သင်ကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမယ်ဘုရားရှင်ကခေါ်တယ်ကပောက်ချန်ခန်းကြီးစနစ်ထဲမှာကျွန်တော်ကြည့်ရင်တွေ့မယ်အဲ့မှာပေါ့နော်ပြောထားတယ်သင်ကိုကောင်းကြီးပေးတဲ့သူငါကောင်းကြီးပေးမယ်သင်ကိုလူမျိုးကြီးဖြစ်စေမယ်သင်ရဲ့တားဆင်မြေဆက်ကောင်းကြီးပေးမယ်ဆိုပြီးမှဘုရားရှင်ဂတိပေးပေးမယ်သူ့မှာตาเตี่ยวมาต้องไม่ชีบูดูမျိုးကြီးဖြစ်စေမယ်လို့လည်းပြောသေးတယ်ဒါပေမဲ့သူ့မှာตาမရှိဘူးအဲ့ဒါနဲ့သူ့အုံနောက်နဲ့စဉ်းစားတယ်ခုနပြောတဲ့အတိုင်းပဲသူ့ဇာတိနဲ့စဉ်းစားတယ်ဇာတိနဲ့စဉ်းစားပြီးမှသူ့ရဲ့ဂျွန်မားနဲ့ပေါ့နော်သူ့ချုံနဲ့ပြောမယ်ဆိုလို့ကလေးရအောင်သူတို့အုံနောက်နဲ့ကြံစီပြီးမှသူတို့စူးစမ်းခဲ့တာဖြစ်တယ်ဒါပေမဲ့ဘုရားရှင်ကအလိုမရှိဘူးအဲ့ဒီဇာတိနဲ့စူးစမ်းတဲ့ရာငါမလိုချင်ဘူးဒီဇာတိနဲ့ရတဲ့ຢာကပြတ်တက်တဲ့ຢာဖြစ်တယ်။ဆိုပြီးမှာပေါ့เนาะဘုရားရှင်ကပြောတယ်။ဒါမဲ့နောက်ဆုံးတဲ့ခါမှာနောက်ဆုံးမှာအသက်တရာပြည့်တဲ့ခါမှာဘုရားရှင်ကသူ့ရဲ့ဂတိကိုတည်စေပြီးမှဖယားသခင်ဒီသူ့ကိုတားကိုပေးတာဖြစ်တယ်။ hallelujah amen ဒီကနေ့ကျွန်တော်တို့တစ်ခါတစ်ခါမှာအိုးမျောလင့်ပြီးမှရီမှန်းပြီးမှမပြည့်စုံနိုင်တဲ့ຢာတွေများစွာရှိမယ်။စူးစမ်းပြီးမှမရနိုင်တဲ့ຢာတွေများစွာရှိတာဖြစ်တယ်။ဒီကနေ့သင်မကြိုးစားပါနဲ့တော့ပြင်ပန်းတယ်မကြိုးစားနဲ့ပြင်ပန်းတယ်ကျွန်တော်တို့လှုပ်ပေးတဲ့ဘုရားသခင်ကိုပဲယုံကြည်ပါကျွန်တော်တို့အတွက်လှုပ်ပေးတဲ့ဘုရားကိုပဲယုံကြည်ပါအာမင်ဘုရားကိုကိုးစားပါကိုဘေးနာမိတ်ဆွေတွေကိုစကားပြောပါအောင်မိတ်ဆွေတီမကြိုးစားတော့နဲ့ဘုရားကိုပဲယုံကြည်ပါလို့ပြောပါအောင်ဒီကနေ့ကျွန်တော်တို့ကြိုးစားတဲ့အရာတွေဘုရားသခင်ကလိုမရှိဘူးသူကပဲကျွန်တော်တို့အတွက်လုပ်ပေးချင်နေတဲ့ဘုရားရှင်ဖြစ်တယ်။ hallelujah သူကပဲကျွန်တော်တို့ကောင်းချီးပေးချင်နေတာဖြစ်တယ်။ဒါကြောင့်လေယေရှုခရစ်တော်ကကျွန်တော်တို့မလုံနိုင်တာမစူးစားနိုင်တာသိတဲ့အတွက်ကြောင့်ကျွန်တော်တို့စူးစားတာကိုတောင်းမတောင်းတောင်းဆိုမနေတော့ဘူး။သူကပဲလုပ်ပေးမှရမယ်လို့သိတဲ့အခါမှာကောင်းကင်ဘုံကိုဆွန့်လွတ်ပြီးမှလောကမှာလူစားတိခိုင်ပြီးမှကျွန်တော်တို့စူးစားစရာမလိုအောင်သူကပဲကျွန်တော်တို့အတွက်လုပ်ပေးခဲ့တာဖြစ်တယ်။ hallelujah သူကပဲကျွန်တော်တို့အဖြစ်တွေအတွက်ကိုစားတည်ခံပေးခဲ့တာဖြစ်တယ်။ hallelujah သူကပဲကျွန်တော်တို့ချိန်ချင်းတွေအားလုံးကိုလက်ဝါးကားတိုင်းပေါ်မှာယူသွားခဲ့တာဖြစ်တယ်။အရင်တုန်းကလက်ဝါးကားတိုင်းမှာခံရတဲ့သူတွေဆိုတာကဘယ်သူတွေခံရဘယ်ခံရတယ်လဲဆိုတော့လူဆိုးတွေပဲခံရတာဖြစ်တယ်။အပြစ်ရှိတဲ့သူတွေပဲခံရတာဖြစ်တယ်။ကျင်းအပ်တဲ့သူတွေပဲခံရတာဖြစ်တယ်။စကားနာမထောင်တဲ့သူတွေပဲခံရတာဖြစ်တယ်။ဒီကနေ့
apit the segle ma shi de yesu khristo phaya boun si sain ne kaung kin ma san pe ni de phaya shin loka ma lu sa thi khan yu pi ma tu ma loka a ni ne pyaw mae so lo shin apit ko sit jaw de no taya tu ji de ya sit pe me apit the segle ma ma twi bu apit dan pe tha ya apit ma twi bu tu the tu paw ma da mae naw song loka ma tu jwa la chin ni tin ne chinou tu ta ma pe sat bu so lo shin tu ta ma khan bu so lo shin tin ne chinou nga ye ga ni ma lwet de to chaung chain chin ga ni ma lwet nai de to chaung tu di chinou ro ku sa ti khan pe kha da phit de hallelujah amen amen to yesu khristo a phit chinou ro re di nga ye ga ni lwet yaw de tu de phit de to yesu khristo a phit chinou ro re di a phit ga ni lwet myaw ya da phit de to yesu khristo a phit chinou ro re di sin ye chin ga ni lwet myaw ya de tu de phit de doukha myo myo ga ni lwet myaw ya mae tu de phit twa bi amen dikine yesu ko yong ji lak khan pi bi so lo shin yesu ko chinaro set yong ji phu yan twa lo a te da phit de ka tin che twa bae ma yong ji ba ne tin ye atet ta twa mya swa yesu ka lou pe chin te da phit de kaung ji pe chin te da phit de tin ye atet ta i mya lou ne ma chin nat ne hallelujah ko be na mai swe de ka saka pyo baung mai swe i mya lou ne tin atet ta ma chin nat ba ne lo pyo baung That Piacian to Tayo County Pitch in the Rapid. That then me, I go think of Piacian account, post on Pitch in the Rapid. Dicky Payat can't know Gutti Tapi, Gutti Pit Happy Dapid. Goran to Ovarasa, Dudias, Kanji, Shanga, Guma. Do ye see a canching at General Ruby, Trewa Puppet? Hallelujah. Ye shook it or see a canching at General Trewa Puppet. General Gonsa Puppet. Dicky, then they go lapoy and twit. Kuchima, Sanga, see car, let's zay genie, a car, see let's zay genie. A tree you be mad, you go yawn it la. No, a tree, that's see where be mad, you la need la. Digging a piacia. Die beating a piacian today. Die top punch in a piacian today. A loom with table down, person shibu. Not to see a la. Not to name Jabala. Can you need la? Digging a shukadoga tingle. Jewa sitting up today. Tin Jewa put to lay a sugar dog. Car and Poma look big at BBP there. Can't big at BBP there. To ye sugar dog look paid out in a row. Young Ji Chin at thing by Poppy there. Young Ji Chin at Lacan Poppy there. Hallelujah. To ye sugar dog Yalako Tiang. Dignate General Eddie Lo, Lau, call me the ye sugar dog Piaget and Rupai Saint Hara today. Amen. ဒီကနေ့ကျွန်တော်ဂတိတော်မှာတည်ရအောင်ဆိုတဲ့ခါမှာဒီကနေ့ဂတိတော်မှာတည်ခြင်းဆိုတာယုံကြည်ခြင်းရှိခြင်းဖြစ်တယ်ယုံကြည်ခြင်းကိုတော့ကျွန်တော်တို့ရှိခြင်းပါတယ်ကျိုးလဲကျိုးစားပါတယ်ဒီကနေ့ယုံကြည်ခြင်းရှိဖို့ရတဲ့ကျွန်တော်ကျိုးစားခြင်းပြင်မယ်မရနိုင်တဲ့ခြင်းတွေရှိတယ်ဒီမှာခုနကတော့ယုံကြည်ခြင်းတခါတခါမှာခုနပြောတဲ့အတိုင်းကျွန်တော်ဇာတိကပဲပုံပြီးမှအားကြီးတတ်တာဖြစ်တ
General Yong Jing of Pisces Tade Yagabalasro. General Yaza deep there. General Yet, no Sagana Matang Chin. General Yet, no Zati General Lu, say a Lu Sanago light chin. General Yong Jing of Pisces adapted. Digane Yesu Kritoga. Do hello, baby, be there. General Yong Jing of General. ယေရှုခရစ်တော်ကိုကျွန်တော်တို့ပေါ့နော်တာရွေ့ချီးမွမ်းခြင်းအဖြစ်တာရွေ့ကိုးကွယ်ခြင်းအဖြစ်သူနဲ့အချင်းယူခြင်းအဖြစ်ကျွန်တော်တို့ယုံကြည်ခြင်းတူလို့ရတာဖြစ်တယ်ဟာလေလုယာသူနဲ့အချင်းယူခြင်းအဖြစ်သူကိုကိုးကွယ်ခြင်းအဖြစ်ကျွန်တော်ယေရှုပေါ့နော်ယုံကြည်ခြင်းကိုပေါ့နော်ကျွန်တော်ယာယူလို့ရတာဖြစ်တယ်ယေရှုခရစ်တော်ကကျွန်တော်တို့အတွက်အရာအားလုံးကိုလုပ်ပေးတာဖြစ်ပါတယ်ဆိုတ
ော့ကြီးပြင်းလာတယ်အဲ့ဒါနဲ့ဖယားရှင်ကောင်းကြီးပေးတဲ့ခါမှာเนาะအိန္ဒိယမှာကျွန်တော်ကျန်းစာကျောင်းတက်တယ်ဟိုမှာကျွန်တော်ကျောင်းစာကျန်းစာကျောင်းတက်ဖက်ကိုမိုဒီဆရာမိုဒီနားကျွန်တော်တို့ရှိတယ်အဲ့ဒါပါเนาะကျွန်တော်ကျန်းစာကျောင်းကျောင်းထဲမှာပဲကျွန်တော်တက်တရတယ်เนาะဒီမှာဆရာမခေါမလုပ်နဲ့လဲပေါ့เนาะတက်တာဖြစ်တယ်အဲ့ဒါနဲ့ဖယားရှင်ကအစီအပိတစင်ပို့ဆောင်ပေးတယ်ရန်ကုန်မှာပေါ့เนาะသူချုံနဲ့ပြောမယ်ဆိုအမှုတော်ဆောင်ဖွင့်ဆိုဖယားရှင်ကပို့ဆောင်ပေးတယ်မင်းကအခု
ကျွန်တော်မှာပေါ့เนาะကျွန်တော်မှုတော်ဆောင်တယ်အဲ့ဒါနဲ့ကျွန်တော်ရဲ့မိဘတွေကနိုင်ငံခြားထွက်ဖို့ဖြစ်လာတယ်ဖြစ်လာတဲ့ခါမှာကျွန်တော်မတို့ပေါ့เนาะကျွန်တော်တို့ကိုယ်တိုင်လည်းအခွင့်အရေးရတယ်နိုင်ငံခြားထွက်ဖို့ရန်တဲ့ပေါ့เนาะအဲ့မှာနေစက်ကိုတွားတာဖြစ်တယ်တွားတဲ့ခါမှာကျွန်တော်တို့အခွင့်အရေးရပေမဲ့ပေါ့เนาะအဆင်မပြေဘူးနည်းနည်းပြန်လဲလာတယ်အဲ့ဒီမတိုင်ခင်မှာ
များစွာရှိတယ်။ဒါပေမဲ့ကျွန်တော်စုတောင်းတဲ့ခါမှာဘုရားရှင်ကကျွန်တော်တို့ဘာပြောလဲဆိုတော့တင်းနှုတ်ကပတ်တော်လေးလာတုန်းကတင်းရဲ့စက်ကတ်ခဲတုန်းကမြန်မာပြည်မှာပဲမှုတော်ဆောင်မယ်။ဆိုပြီးမှပေါ့နော်စက်ကတ်ခဲတာမဟုတ်လား။ဆိုပြီးမှဘုရားရှင်ကကျွန်တော်အထဲမှာယုံကြည်ခြင်းတစ်ခုကိုထည့်ပေးတာဖြစ်တယ်။ယုံကြည်ခြင်းတစ်ခုကိုထည့်ပေးပြီးမှမြန်မာပြည်ကိုပြန်လာမယ်။တိုင်းနိုင်ငံကိုပြန်လာမယ်ဆိုပြီးမှတိုင်းနိုင်ငံကိုပေါ့နော်ပြန်လာတယ်။စစ်ဆောင်နေရင်တော့တခြားနေရာတော့ရောက်သွားနိုင်မှာပေါ့နော်ဒါပေမဲ့ဘုရားရှင်ကကျွန်တော်ကိုခေါ်တဲ့နေရာမှာပဲကျွန်တော်ဘုရားဖြစ်အမှုတော်ဆောင်မယ်ဆိုပြီးမှကျွန်တော်ပြန်လာခဲ့တာဖြစ်တယ်တိတဲ့အတိုင်းပဲကျွန်တော်တို့ဟိုဘက်သွားရင်တော့ပုံပြီးမှကောင်းချီရှိတယ်ဒီဘက်သွားရင်တော့ပုံပြီးမှကောင်းဒါပေမဲ့ဘုရားရှင်ကကျွန်တော်တို့ဘုရားတကယ်ပြောတဲ့အတိုင်းပဲကျွန်တော်လိုက်လျှောက်တဲ့ခါမှာဘုရားကပဲကျွန်တော်ကိုမဆမယ်ကျွန်တော်မိသားစုတွေမရှိတော့ပေမဲ့ဖခင်ကပဲကျွန်တော်ကိုကူညီမယ်မဆမယ်ဖခင်ကိုပဲယုံကြည်တယ်ဆိုပြီးမှခြေလှမ်းလာတဲ့ခါမှာဖခင်ရှင်ကဒီနေ့ထိတိုင်ဖခင်ရှင်ကအကောင်းကြီးပေးတာဖြစ်တယ်အာမင်ထိုနည်းတူပဲကျွန်တော်တို့တစ်ခါတစ်ခါမှာလောကမှာကျွန်တော်ခြေမှာရွေးချယ်စရာတွေများစွာရှိမယ်ကောင်းတဲ့ຢာတွေရွေးစရာရွေးချယ်စရာရှိမယ်ဒီကနေ့အဲ့ဒီရွေးချယ်စရာတွေဖခင်သခင်ကိုအရင်မေးအောင်ဖခင်သခင်ကဘယ်ຢာကိုရွေးဖွင့်ရန်အတွက်အလိုတော်ရှိတယ်အာဗြဟံနဲ့သူ့ရဲ့တူတော်မောင်လောတအာဗြဟံကိုဘုရားရှင်ကောင်းချီးပေးတယ်သူနဲ့သူပါလာတဲ့သူ့ရဲ့တူတော်မောင်လောတကိုလည်းဘုရားရှင်ကောင်းချီးပေးတယ်ဘုရားသခင်ကောင်းချီးပေးတဲ့ခါမှာသူတို့ပိုင်ဆိုင်မှုတွေကများပြားလာတဲ့ခါမှာသူတို့ရဲ့ဂျွံအချင်းချင်းမတဲတော့ဘူးနေရဟာကငါနောက်ရှက်တယ်ဆိုပြီးမှပေါ့နော်သူတို့ပိုင်ဆိုင်မှုတွေချင်းချင်းပေါ့နော်ပြဿနာတက်လာကြတာဖြစ်တယ်အဲ့ခါမှာအဲ့ခါမှာအဲ့ဒီခါမှာအာဗြဟံကပြောလာတယ်သူ့ရဲ့အတူတော်မောင်စီမှာနင်ပယ်လန်းကိုရွေးမလဲနင်မရွေးတဲ့လန်းကိုငါရွေးမယ်ဒါကြောင့်ငါတို့တွေအတူနေလို့မရတော့ဘူးပိုင်ဆိုင်မှုတွေကများပြားနေပြီဘုရားသခင်ကောင်းချီးပေးတဲ့ခါမှာသူတို့ပိုင်ဆိုင်မှုတွေများပြားလာတော့တဲ့ခါမှာရွေးချယ်ပါနင်မရွေးတဲ့အပိုင်ဘက်ကိုငါသွားမယ်နင်ရွေးတဲ့ပိုင်ကိုငါမသွားဘူးဆိုပြီးမှသူတို့နော်ဦးလေးသူတို့သူတော်မောင်နဲ့ဦးလေးနဲ့အဲ့လိုမျိုးပေါ့နော်သူတို့ဆုံးဖြတ်ချက်ချကြတာဖြစ်တယ်အဲ့ဒါနဲ့သူ့ရဲ့သူတော်မောင်ကကောင်းတဲ့နေရာကိုရွေးချယ်တယ်မကြာခင်မှာအဲ့ဒီကောင်းတဲ့နေရာပျက်စီးသွားတာဖြစ်တယ်ဒါပေမဲ့အာဗြဟံကဖယားသခင်ရဲ့စကားကိုနားထောင်တယ်ဖယားသခင်ရဲ့အတန်ကိုနားထောင်တယ်ဖယားသခင်ကရွေးပါဆိုတဲ့ခါမှပဲသူကရွေးတာဖြစ်တယ်။ရောက်တဲ့နေရာမှာရပ်ပလင်ပူဇော်တယ်။ဖယားရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်။ဖယားသခင်ကအာဗြဟံကိုရှိတဲ့နေရာမှာဖျားရှင်ကဆက်ပြီးမှကောင်းချီးပေးထားတာဖြစ်တယ်။အာမင်။သူတော်မောင်ရွေးချယ်တဲ့အပိုင်းကတော့ကောင်းတဲ့နေရာဖြစ်ပေမဲ့အာဗြဟံကတော့သူရွေးချယ်တဲ့အပိုင်းကတော့သူတော်မောင်ရွေးချယ်တဲ့အပိုင်းထက်အခြေအနေမကောင်းဘူး။ဒါပေမဲ့ဘုရားရှင်ကအာဗြဟံကဘုရားရှင်အတန်ကိုနားထောင်ပြီးမှဘုရားသခင်မွှေ့နဲ့နော်ွှေ့ပါဆိုဒီအသက်စကားမလာမချင်းအဲ့ဒီနေရာမှာပဲသူကနေပြီးမှပေါ့နော်ဘုရားသခင်ရဲ့စကားအတန်တော်တိုင်းသူကလိုက်လျှောက်တဲ့အခါမှာဘုရားရှင်ကအာဗြဟံဆက်ပြီးမှကောင်းချီးပေးတယ်။သူတော်မောင်ရွေးချယ်တဲ့အပိုင်းကတော့ပျက်စီးခြင်းနဲ့တက်ရောက်သွားတာဖြစ်တယ်။ဒီကနေ့သင်များစွာစဉ်းစားကောင်းစဉ်းစားလိုက်မယ်ခုချိန်မှာငါဘာကြောင့်ဒီနေရာမှာပဲဆက်နေသေးတယ်လဲ။ငါဘာကြောင့်နော်ဒီညမှာဆက်နေသေးတယ်ဒီကနေ့ဖယားသခင်ရဲ့အတန်တော်ကိုနားထောင်ပါဖယားသခင်ကိုဆက်ပြီးမှယုံကြည်ပါတင်ရှိတဲ့နေရာမှာဖယားသခင်နေတင်ကိုရှိတဲ့နေရာမှာကောင်းချီးပေးနိုင်တဲ့ဖယားရှင်ဖြစ်တယ်အာမင်တင်ယခုအချိန်နေပေါ်မှာဖယားရှင်တာ၍ကောင်းချီးပေးနိုင်တဲ့ဖယားရှင်ဖြစ်တယ်ဟာလေလုယာအာပြတ်ကိုဖယားရှင်များစွာကောင်းချီးပေးတယ်ဆိုတာသိရတယ်ဒါကြောင့်ကျွန်တော်တို့ဖယားသခင်ဂတိတော်မှာယက်တီချင်းဆိုတဲ့အရာကပါလေဖယားသခင်စကားကိုနားထောင်ခြင်းဖြစ်တယ်ဖယားသခင်ကိုယုံကြည်ခြင်းဖြစ်တယ်ဟာလေလုယာ
အခုချိန်နေမှာမကောင်းသေးဘူးသင်စဉ်းစားတဲ့အတိုင်းဖြစ်မလာသေးဘူးဒါပေမဲ့ဖယားရှင်ငါ့ကိုတနည်းကောင်းကြည့်ပေးမယ်ဟာလေလုယာဖယားသခင်တာရဲ့ကောင်းကြည့်ပေးဦးမယ်အောင်မြင်ခြင်းတော့ဖယားရှင်ပို့ဆောင်ပေးဦးမယ်ဆက်ပြီးမှယုံကြည်နေပါသင်ရှိတဲ့နေရာမှာဖယားရှင်ကဆက်ပြီးမှကောင်းကြည့်ပေးသွားမှာဖြစ်တယ်သင်ရှိတဲ့နေရာမှာဖယားရှင်ကကောင်းကြည့်ပေးနေမှာဖြစ်တယ်နောက်ကတိတော်မှာမျက်တည်ခြင်းဆိုတဲ့အခါမှာနောက်တစ်ချက်ကျွန်တော်ထပ်ပြောချင်တယ်နောက်တစ်ချက်ကတော့ဗာလဲဆိုတော့ဂျေဇုတော်ချီးမွမ်းခြင်းနဲ့အသက်ရှင်ခြင်းဖြစ်တယ်အာမင်နံပါတ်1ကယုံကြည်ခြင်းဖယားသခင်ကိုဆက်ပြီးမှစောင့်နေခြင်းအဲ့ဒါကနံပါတ်1နံပါတ်2ကဖယားရဲ့ဂျေဇုတော်ကိုများများချီးမွမ်းခြင်းဖြစ်တယ်ဖယားရဲ့ဂျေဇုတော်ကခုနကျွန်တော်များစွာပြောပြီးပြီးချီးမွမ်းစရာတွေများစွာရှိတယ်အဲ့ဒီเจซูတော်ကိုဘယ်သူကပဲချီးမွမ်းတတ်တယ်ဆိုတော့เจซูတည်တတ်တဲ့သူကပဲချီးမွမ်းတတ်တာဖြစ်တယ်။အာမင်။ဘီနာမိတ်ဆွေတွေပြောပါအောင်။เจซูချီးမွမ်းတတ်တဲ့သူကเจซูတည်တတ်တဲ့သူတွေကပဲเจซูချီးမွမ်းတတ်တာဖြစ်တယ်လို့ပြောပါအောင်။เจซูတည်တဲ့သူတွေကเจซูချီးမွမ်းတတ်တာဖြစ်တယ်။တချို့တွေနော်ဘယ်လောက်ပဲကောင်းကြီးရရเจซูတင်ရမယ့်ရာရှိပေမဲ့เจซูမတည်တတ်တဲ့ခါမှမချီးမွမ်းတတ်ဘူး။ကျေးဇူးတင်တယ်ဆိုတော့တခွင်းနှခွင်းတောင်ပေါ့เนาะမပြောတတ်ဘူးအဲ့လူလူတွေရှိတယ်တရားဖွဲ့တယ်တော့မဟုတ်ပါဘူးတရားလူတွေတော့ကျေးဇူးတိတတ်တဲ့လူတွေလို့ကျွန်တော်ယုံကြည်တယ်အပြင်လူတွေပြောတာပါကျေးဇူးမတိတတ်တဲ့လူတွေဆိုတော့ဘုရားရဲ့ကျေးဇူးတော်ကိုကျွန်တော်များများချီးမွမ်းဖို့ကဘာဦးကျန်ခန်းကြီးလေးထဲမှာကျွန်တော်ကြည်တဲ့ခါမှာကဘာဝုချံအခန်းကြီး၄အငယ်24ထဲမှာအဲ့မှာဘုရားရဲ့ကျေးဇူးတော်ကိုတအားတည်တဲ့ပုဂ္ဂိုလ်တယောက်ရှိတယ်အဲ့ဒီအကြောင်းနည်းနည်းလေးပေါ့နော်ကျွန်တော်ဝေမျှရင်းနဲ့ခုငါပေးခြင်းနဲ့23ကနေ23နဲ့24ကျွန်တော်ဖတ်မယ်လာမက်ကလည်းအာဒနဲ့ဇီလငါပြောတန်ကိုမကြလောလာမဲမယားတို့ငါစကားကိုနားထောင်ကြလောငါကိုထိခိုက်တော်လူတယောက်တီးဟုတော်ငါကိုညင်းဆဲတော်လူပြိုတယောက်ကိုငါတတ်ခဲ့ပြီကာအိနာဒီခုနစာတော်တရားကိုရလင်အကယ်၍လာမဲဒီအစ90ခု90တော်တရားကိုရလိမ့်မည်ဟုမိမိမယားတို့ကိုပြောဆို၏ဒီနေ့ဘုရားရဲ့ကျေးဇူးတော်ကကဘာဦးချမ်းမှာပင်လင်ပေါ့နော်မြားပြတာဖြစ်တယ်ကဘာတီစာကားတည်ပင်လင်မြတ်ပြခဲ့တာဖြစ်တယ်ဒီမှာလာမက်ဆိုတဲ့ပုဂ္ဂိုလ်ကဒီတိုင်းပြောမယ်ဆိုလို့ရှင်သူ့ကိုယံပြုတ်တဲ့သူကိုသူကာကွယ်ရင်းနဲ့လူတယောက်ကိုတတ်မိသွားတာဖြစ်တယ်တတ်မိတဲ့အခါမှာသူ့ကိုသူတည်တယ်လူတတ်မိတဲ့သူကြောင့်အပြစ်ရှိတာအပြစ်ရှိမှန်းတည်တယ်ဒါပေမဲ့အပြစ်ရှိမှန်းတည်ပေမဲ့သူနားလည်နေတာကသူ့ရဲ့ဘိုးဘေးအဲ့ဒီကျမ်းပတ်ရဲ့အရှိမကျွန်တော်ဖတ်လို့ရှင်အိမ်ကနေဖတ်ကြပါအိမ်စာအနေနဲ့ပေးပါတယ်အဲ့ဒီရှေ့မှာပေါ့နော်ကာအိနာဆိုနဲ့ကာအိနာနဲ့အာပေလာဆိုတဲ့ညီကိုနှစ်ယောက်ရှိတာဖြစ်တယ်။အဲ့ဒါကပါဦးနော်ဟိုအာဒံဖန်ဆင်းပထမဦးဆုံးဖန်ဆင်းခြင်းခံရတဲ့ကျွန်တော်ရဲ့ဘိုးကျွန်တော်ရဲ့အဖိုးဖိုးဖိုးအာဒံရဲ့သားနှစ်ယောက်ကာအိနာနဲ့အာပေလာဆိုတာရှိတာဖြစ်တယ်။အဲ့ဒီညီအကိုနှစ်ယောက်ကအချိန်တန်တဲ့ခါမှာဖျားကိုရက်ပူစော်တယ်အတူချုံနဲ့ပြောလိုက်မယ်ဆိုရင်ရက်ပူစော်တယ်အကိုရဲ့ရက်ပူဇော်ခြင်းကိုဘုရားကလက်မခံဘူး။ညီရဲ့ရက်ပူဇော်ခြင်းကိုဘုရားကလက်ခံတာဖြစ်တယ်။လက်ခံတဲ့အခါမှာအကူကစိတ်ဆိုးတယ်။စိတ်ဆိုးပြီးမှညီကိုတောထဲမှာခေါ်တယ်။ခေါ်ပြီးမှညီကိုပေါ့နော်။တတ်လိုက်တာဖြစ်တယ်။ညီကိုတတ်ပြီးတဲ့အခါမှာဘုရားကသူ့ကိုစကားပြောတယ်။ဒီကနေ့ကျွန်တော်ပြောမယ်။အဲ့ဒီကာအိနာကဘုရားကိုဘယ်လောက်ထိအထင်သေးတယ်လဲဆိုတော့သူလှုပ်တာကိုဘုရားကမမြင်ဘူးထင်တယ်ဒီကနေ့ကျွန်တော်တို့ဘုရားကအားလုံးကိုမြင်တာဖြစ်တယ်အာမင်ဒီကနေ့သင်ဒီမှာထိုင်နေတယ်ဆိုတာဘုရားရှင်ကမြင်တာဖြစ်တယ်နော်ဘယ်ချိန်တုန်းကဘာနဲ့လာတယ်လဲကျွန်တော်ကမသိဘူးဘုရားကသိတာဖြစ်တယ်သင်ဆိုင်ကယ်နဲ့လာလားစပိန်နဲ့လာလားခြေချင်းနဲ့လာလားကျွန်တော်မသိဘူးဒါပေမဲ့ဘုရားရှင်ကသိတာဖြစ်တယ်ခုနကျွန်တော်ပြောတဲ့အတိုင်းဒီဝမလာခင်မှာမန်းပဲတစ်ခါကြည့်တယ်လဲဆိုတာကျွန်တော်တစ်ခါဘုရားရှင်ကမြင်တာဖြစ်တယ်သိတာဖြစ်တယ်ဆိုတော့ဘုရားရှင်ကအရာခသိန်းကိုသိတယ်ဒီမှာကာအိနာကသူ့ညီကိုတတ်ပြီးတဲ့ခါမှာဖွတ်ထားတယ်ပေါ့နော်ဒီတိုင်းပြောမယ်ဆိုရင်ဖွတ်ထားတယ်အ
ไอ้มาพญาရှင်ก็ตู้โสกาปล่อยละเป็นมาแลนี่นี่นี่เป็นมาแลโหลပြောได้คํามาไอ้มากาอีนาก็พญาทิกินโหลเล็งเลยนี่เนี่ยจะเราပြောเป็นเนาะอปิ่เยอโจสักก็เบลောက်ที่ปอเนาะจี้ล่ะตะตะเลยซวยอาดัมก็พญาเยสกาโหน้าไม่ท่องมูพญาทิกินอ่ะไม่ซ้าเนี่ยสุดะอปิ่เยอติโกซ้าปี้ได้คํามาဘောနောဖျားရှင်ကသူတို့ကိုဥယျာဉ်ထဲကနေနေထုတ်တာဖြစ်တယ်သူတို့မှာအပြစ်တက်ရောက်သွားတာဖြစ်တယ်ဖျားစကားနားမထောင်ချင်းအဲ့ဒီတုန်းကဖျားစကားနားမထောင်လိုက်တာလေးကဒီတိုင်းပြောမယ်ဆိုလို့ရှိရင်တိတိမွတ်မွတ်လေးပဲလူအသက်တက်တာလည်းမဟုတ်ဘူးတရိษံတကောင်ကောင်ရဲ့အသက်တက်တာလည်းမဟုတ်ဘူးဘာမှဘောနောပြောပလောက်တဲ့ဖြစ်မဟုတ်ဘူးစကားနားမထောင်လိုက်တာလေးအလုံးတစ်လုံးကိုကိုက်လိုက်တာလေးနဲ့နော်ပန်းသီးတစ်လုံးကိုကိုက်လိုက်တာလေးနဲ့အပြစ်ရှိတယ်ဆိုပြီးမှဘုရားရှင်ကမြင်သွားတာဖြစ်တယ်ဒီကနေ့အပြစ်ဆိုတဲ့ခါမှာជីជីမမကျွလို့မှမဟုတ်ဘူးជីជីမမကျွလို့မှမဟုတ်ဘူးတေးတေးမွမွကနေစလာတာဖြစ်တယ်ကျွလုံခါစမှာတော့တေးတေးမွမွဖြစ်ပေမဲ့အဲ့ဒီရဲ့အကျိုးဆက်ကပြန်မှလိုက်လာတာလဲဆိုတော့သူ့ရဲ့သားလက်ထက်မှာသူတို့ရဲ့သားနှစ်ယောက်သားတွေလက်ထက်မှာជីလာတာဖြစ်တယ်ညီအကိုချင်းချင်းချစ်ရမဲ့သူတွေဟုတ်ပါသလားမောင်နှမတွေမုန်းရမှာလားညီအကိုတွေမောင်းရပါလားမမုန်းရဘူးချစ်ရမှာဖြစ်တယ်သူတို့လည်းတိမာပဲချစ်ရမယ်ဆိုတာတိမာပဲတင်ပြဆရာတင်ပေးဆရာတောင်မလို့ဘူးကွာချစ်ရမယ်ဒါပေမဲ့မချစ်နိုင်တော့ဘဲနဲ့အဖေရဲ့စကားနားမထောင်ချင်းအကျိုးဆက်ကြောင့်သူတို့တွေကြီးလေးတဲ့အဖြစ်ဖြစ်တဲ့လူအသက်သတ်မှုကိုသူတို့ကျွလွန်ကြတာဖြစ်တယ်ညီအကိုချင်းချင်းချင်းချစ်ရမယ်ရာမချစ်နိုင်ကြတော့ဘူးတတ်ဖြတ်ကြတာဖြစ်တယ်အဲ့ဒီခါမှာဖယားရှင်ကကာအိနာကိုမေးတယ်တင်းညီပဲပါလဲလို့မေးတဲ့ခါမှာကာအိနာကလူအသက်တက်ပြီးတဲ့ခါမှာပို၍ကြီးလေးတဲ့အဖြစ်တစ်ခုကိုထပ်ကျွလွန်သေးတယ်အဲ့ဒီပို၍ကြီးလေးတဲ့အဖြစ်ကပါလဲဆိုတော့ဖယားကိုလိန်လာတယ်ငါညီပဲမှာရှိမင်းကပဲသိမလဲငါကငါညီကိုထိန်းချောင်းတဲ့သူမှမဟုတ်တာဆိုပြီးမှနော်သူကပြောလာတာဖြစ်တယ်ဖယားသခင်မြင်ရတာနဲ့သူကဖယားသခင်ကိုအထင်သေးတယ်မမြင်ဘူးထင်နေတယ်ပေါ့နော်ဒီကနေ့ကျွန်တော်ကျူးလွန်မိနေတဲ့အရာတွေချက်ချင်းနောင်တရဖို့လိုအပ်တာဖြစ်တယ်နောင်တရရအမြဲတမ်းလက်ခံပေးနေတဲ့ဖယားရှင်ဖြစ်တယ်ဟာလေလုယာသင်ပါတယ်ကျူးလွန်နေတယ်ဖယားသခင်စီမနောင်တရပါနောင်တမရနိုင်ရင်တော့တနေ့ဒီကနေ့သင်ရဲ့အဖြစ်ကိုလူတွေမသိသေးပေမဲ့ကြီးလေးတဲ့အဖြစ်တင်ကျူးလွန်လာတဲ့ခါမှာပြန်ဆယ်လို့ပြန်ယူလို့မရတဲ့တက်တာဖြစ်သွားနိုင်တယ်။ဒါကြောင့်ဒီကနေ့တင်ရတက်တာမှာအပြစ်တစ်ခုခုရှိပြီဆိုလို့ရှင်နောင်တနဲ့ဘုရားသခင်စီလို့တန်ပြန်လာပါ။အာမင်။အမြဲတမ်းလက်ခံပေးနေတဲ့ဘုရားရှင်ဖြစ်တယ်။အမြဲတမ်းကြိုဆိုနေတဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။တင်ရပြစ်ကတင်ကိုမျက်နှာငယ်စေနေသလား။တင်ကိုလူတွေနဲ့မတွေ့ရဲအောင်တင်ကိုမျက်နှာပြည့်စေသလား။ဘုရားသခင်ရှေ့မှာဒူးထောက်ပြီးမှနောင်တရပါ။အမြဲတမ်းလက်ခံနေတဲ့ဘုရားရှင်ဖြစ်တယ်။အာမင်။ဆိုတော့ဒီမှာဖယားသခင်ကဘယ်လောက်ထိစိတ်ဆိုးမလဲငါမြင်ရတဲ့ငါ့ကိုလိန်တယ်နော်ဒီမှာအများဖြစ်လူငယ်တွေမိဘတွေရှင်ပုတိမှာပဲဒါသပီးတွေကစကားနားမထောင်တဲ့ခါမှာလိန်တဲ့ခါမှာမိဘတွေဘယ်လောက်ထိစိတ်ဆိုးတယ်လဲတခါတည်းတုန်းကဖန်ဖန်ရိုက်တယ်ဟုတ်ပါသလားငယ်ငယ်တုန်းကအဲ့လိုခံဘူးကြသလားရိုက်တာဖြစ်တယ်မိဘတွေကိုလိန်ရင်ကျွန်တော်ရဲ့အယိုက်ခံရတတ်တာဖြစ်တယ်။ဒီနေ့ဘုရားရှင်ဘယ်လောက်ထိစိတ်ဆိုးမလဲ။သူမြင်ရတဲ့နဲ့သူ့ကိုလိန်နေတယ်ဆိုတာဘုရားသခင်တခါလေးပဲဒေါသတပြိမာဖက်ဆိုပြီးမှ34ပေါ့နော်။တခါလေးတောက်လိုက်တာနဲ့ကာအိနာကပြာဖြစ်သွားနိုင်တာဖြစ်တယ်။မြေမုံပြန်ဖြစ်သွားနိုင်တာဖြစ်တယ်။ဒါပေမဲ့ဘုရားရှင်ကအဲ့လိုတရားမစီရင်ဘူး။ဒါကြောင့်ဒီမှာတရင်ကောင်းပြောမယ်။ဒီကနေ့တင်းအပြည့်ရှိတဲ့ခါတိုင်းမှာဘုရားရှင်ကတင်းအပြည့်ကိုချက်ချင်းမစီရင်ဘူး။တင်ရဲ့အပြစ်ကိုခွန်လပေးနေတဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။ဆိုတဲ့ခါမှာအပြစ်ကိုလှုပ်ဖွင့်ရအတွက်အားပေးတာမဟုတ်ဘူး။ဖယားသခင်စီမံပြန်လာဖို့။ဖယားသခင်ကိုနော်ပို့ရိပ်။ဘုရားသခင်စီမံပြန်ပြီးမှနောင်တရဖွင့်အတွက်ပြောချင်တာဖြစ်တယ်။ဒီမှာဘုရားသခင်ကဘာမှမစီရင်ဘူး။အဲ့ဒီခါမှာဘုရားသခင်နဲ့အကိုင်းနာနဲ့ဆက်စကားပြောတယ်။ဒါဆိုရင်ငါ့ကိုတွေးတဲ့သူတွေကငါ့ကိုတတ်ပါစေ။
ngama alaw thi apit chi de so lo shin nga ni ko tat de to chaung ngama apit chi de so lo shin nga ko twei de tu nga ko tat ba si so bi ma tu ko tu le chein de phaya thakin shi ma chein de kha ma phaya thakin a ba bian pyo le so lo tin ko betu ma ma tat se ya bu tin ko tat de tu shi de so lo shin a sa khuna sa bian khan ya me amen amen ဒီကနေ့ဘုရားသခင်စီမှာလာပါအပြစ်ရှိတဲ့ခါတိုင်းမှာအော်ငါ့ကိုဘုရားရှင်ကတန်ခတ်မှာဖြစ်တဲ့ကြောင့်ဘုရားကြောင့်ကိုမတွားရတော့ဘူးမိဘစကားနားမထောင်တဲ့ခါမှာဘုရားသခင်ကငါ့ကိုလက်ခံတော့မှာမဟုတ်ဘူးဆိုပြီးမှဘုရားနဲ့ဝေးအောင်မပြေးပါနဲ့ဘုရားသခင်စီကိုပြန်လာပါဘုရားသခင်ကအစခုနစတောင်တင်ပေါ်မှာယေရှုပြုခြင်းနဲ့ဘုရားရှင်ဖြစ်တယ်တင်ချင်းတင်ရှိတဲ့အခြေအနေပေါ်မှာတရားစီရင်မှာမဟုတ်ဘူးတင်းကိုအပြစ်လွတ်ယုံတာမကပဲနဲ့တိုင်းရဲ့ကောင်းကြီးပေးခြင်းနဲ့ဖျားရှင်ဖြစ်တယ်အစတစပဲခံရမယ်ဆိုရင်ကာယနာကအဲ့မှာချက်ချင်းပဲပေါ့နော်သူ့ရဲ့အပြစ်အတွက်သူဒီအတေတေရမှာဖြစ်တယ်သူလူအသက်တတ်တဲ့အတွက်ကြောင့်သူဒီပြန်ပြီးမှတေခံရမှာဖြစ်တယ်ဘုရားသခင်ခွင့်ပြုတယ်ဆိုလို့ရှင်ခံရမှာဖြစ်တယ်လူတစ်ယောက်ကသူ့ကိုပြန်တတ်ဖို့ရန်အတွက်ပေါ့နော်ဘုရားသခင်လှုပ်ပေးခွင့်ပြုလို့ရတာဖြစ်တယ်ဒါပေမဲ့ဘုရားရှင်ကခွင့်မပြုဘူးလွတ်ယုံတာမကဘူးတင်းကိုတတ်တဲ့သူဒီအစခုနစပြန်ခံရမယ်အဲ့လောက်ထိဘုရားသခင်ကာယနာကိုချိန်တာဖြစ်တယ်ကာယနာရှိမှာပေါ့နော်ချိန်ဆိုတာဖြစ်တယ်တင်းကိုဘယ်သူမှမထိခိုက်စေဘူးတင်းရဲ့ဖြစ်ကိုငါမစင်ဘူးငါလည်းမစင်ဘူးဘယ်သူတယောက်မှလည်းမစင်စင်ခွင့်ငါပေးမှာမဟုတ်ဘူးတင်းကိုလာထိတဲ့သူတွေရှိလို့ရှင်ငါနဲ့တွေ့မယ်ပေါ့တင်းကိုလာထိတဲ့သူရှိလို့ရှင်ငါနဲ့တွေ့မယ်အစခုနစပြန်ပြီးမှငါပေးသူ့ကိုပေါ့နော်ပြန်ခံစေမယ်ဆိုပြီးမှပတ်တောင်းပေါ့နော်ကိုင်းနာရှိမှာဘုရားရှင်ကချိန်ဆခဲ့တာဖြစ်တယ်။ဒီကနေ့ဘုရားတခင်တင်ကိုအင်မတန်မှချစ်နေတာဖြစ်တယ်။ဟာလေလုယာ။တင်ရဲ့ဘာတွေမားခဲ့တယ်လဲ။ဘာတွေပေါ့နော်အားနေချက်ရှိတယ်လဲဆိုတာဘုရားရှင်ကမြင်နေတာဖြစ်တယ်။တင်ရှိတဲ့အတိုင်းဘုရားတခင်စီကိုတိုးဝင်ပါ။ဟာလေလုယာ။တင်ရှိတဲ့အတိုင်းချိန်နေတိုင်းဘုရားရှင်ကိုစီကိုတိုးဝင်ပါ။တင်ကိုလက်ခံနေတဲ့ဘုရားရှင်ဖြစ်တယ်။လက်ခံယုံတာမကဘူး။ပို၍ရှံပယ်တဲ့ကောင်းကြီးကိုပေးချင်နေတဲ့ဘုရားရှင်ဖြစ်တယ်။အဲ့ဒါကိုသိတဲ့ဒီမှာအကန်ငယ်နဲ့ဆလေးမှာကျွန်တော်ကြည့်တဲ့ခါမှာလာမက်ဆိုတဲ့သူတရသူလည်းအိမ်မှာကျူးလွန်မိပြန်တယ်လူအသက်ကိုတတ်မိပြန်တယ်ဖယားသခင်ကဘယ်လောက်ထိကျေးဇူးကျွယ်ဝတယ်လဲကြီးမားတယ်လဲဆိုတာသူအင်မတန်မှသိတဲ့ခါမှာအိမ်မှာသူ့ဇနီးသူ့မှာအဲဒီတော့ပြည့်နေတော်လည်းမရှိသေးဘူးဆိုတော့မိမတွေယူလို့ရတဲ့ဆီမှာပဲနှစ်ယောက်ရှိတယ်ပေါ့နော်ဇနီးနှစ်ယောက်ရှိတယ်ဇနီးနှစ်ယောက်စီမှာသူကပြောတယ်ကာအိနာသူ့မှာပြမားတော့ကဘုရားရှင်ကခုနစတောင်သူ့ပေါ်မှာကျူးလွန်တဲ့သူရှိတယ်ဆိုလို့ရှင်ခုနစပြန်ပြီးမှပေါ့နော်လက်သုံးပြန်တဲ့သူရှိလို့ရှင်လက်သုံးပြန်တဲ့သူရှိလို့ရှင်ခုနစပြန်ခံရမယ်လို့တောင်းပေါ့နော်ဘုရားရှင်ကကာအိနာကိုပြောထားတယ်ဒီကနေ့ကျွန်တော်ကျူးလွန်ခဲ့တယ်ဒါပေမဲ့ကျွန်တော်ကျူးလွန်ခဲ့ပေမဲ့ဘုရားသခင်ကကျွန်တော်ကိုပြန်ပြီးမှလက်သုံးပြန်မဲ့သူတွေရှိလို့ရှင်အဲ့ဒီလက်သုံးပြန်တဲ့သူပေါ်မှာအစ80ထိတိုင်အောင်ဘုရားရှင်ကပြန်ပြီးမှဆက်ပေးမယ်စပေးပါစေဆိုမှသူရဲ့ဇနီးတွေရှေ့မှာသူကပြောဆိုခဲ့တာဖြစ်တယ်။ဟိုမှာကာအိနာကိုလည်းဘုရားရှင်ခွင့်လွှတ်ပေးတယ်။ဒီကနေ့ငါပေါ်မှာလည်းတရားစီရင်မဲ့ဘုရားရှင်မဟုတ်ဘူး။အစ80ထိတောင်ဘုရားရှင်ကငါ့ကိုလွှတ်ပေးမယ်ဆိုပြီးမှပေါ့နော်။သူကသူ့ကိုယ်သူပေါ့နော်အဲ့လိုမျိုး။သူရဲ့ဇနီးနှစ်ယောက်ရှေ့မှာသူကဖတ်ဆိုခဲ့တာဖြစ်တယ်။ဆိုတော့ဒီကနေ့ဘုရားရှင်ကတည့်ရတဲ့တာဒီမှာဘောနောအားနေချက်တွေပြစ်မှုတွေများဆိုတော့ဘယ်လောက်ပဲရှိနေပါစေအစ80ထိတန်အောင်ခွန်လပေးနိုင်တဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာအစ80ဆိုတဲ့ခါမှာပထမအမှုကိုပြန်ပြီးမှခြေမယ်ဆိုလို့ရှင်တမှုကိုပဲဗောနောဟိုနဲ့ခြေမယ်ဆိုလို့ရှင်အစ69စတောင်းဗောနောဘုရားရှင်ကတာ၍ကောင်းကြီးပေးနိုင်တဲ့ဘုရားရှင်ဖြစ်တယ်အာမင်အဲ့လောက်ထိယေရှုကျွယ်ဝတဲ့ဘုရားရှင်ဖြစ်တယ်အဲ့ဒီစကားကိုယေရှုခရစ်တော်ကိုနိုင်ကဒါကယေရှုခရစ်တော်မတိုင်ခင်တမဟောင်းချမ်းထဲမှာဖယားသခင်ကလူတွေပေါ်မှာဘယ်လောက်ထိယေရှုရှိကြောင်းပေါ့နော်ဘုရားရှင်ဘယ်လောက်ထိခွင့်လွှတ်ကြောင်းအဲ့ဒါကိုပေါ့နော်တမဟောင်းချမ်းမှာကျွန်တော်တွေ့ရတာဖြစ်တယ်ဓမ္မသစ်ယေရှုရဲ့လက်ထက်ယေရှုရဲ့အချိန်ရောက်တဲ့ခါမှာယေရှုခရစ်တော်ကိုနိုင်ကပေတရုကမေးတယ်မာသဲခန်းကြီး18ထဲမှာကျွန်တော်တို့ရတယ်ပေတရုကမေးတယ်ကိုတော့ကျွန်တော်တို့ပေါ်မှာပြစ်မှားတဲ့သူတစ်စုံတစ်ယောက်ရှိလို့ရှင့်
ဘယ်လောက်ထိကျွန်တော်ပြန်ခွင့်လွှတ်နိုင်ရမလဲခွင့်လွှတ်ရမလဲလို့မေးတဲ့ခါမှာ Now ပေတရုကိုနိုင်ကပြောတယ်အစဘယ်လဲခုနှစ်ကြိမ်ထိကျွန်တော်ခွင့်လွှတ်ရမလားလို့ပေတရုကပေါ့နော်ယေရှုကိုမေးတာဖြစ်တယ်အဲ့မှာယေရှုခရစ်တော်ကဒီလာမယ်ပြောတဲ့စကားကိုပြန်ပြောတာဖြစ်တယ်တင်ဘယ်လောက်ထိအပြစ်လွှတ်ရမလဲဆိုတော့တဲ့အစ90 90ခုနှစ်လီပြန်ပြီးမှလွတ်ရမယ်လို့ပြန်ပြောတာဖြစ်တယ်။အာမင်။အာမင်။ဒီကနေ့ဖခင်ရဲ့ကျေးဇူးတော်တင်းတက်တာမှာတင်းဘလောက်ပဲပြမမိပါစေ။တင်းဘလောက်ပဲစိုးသွမ်းခဲ့ပါစေ။တင်းဘလောက်ပဲတင်းအပြစ်တွေကတင်းကိုဆွဲချနေပါစေ။ဒီကနေ့တင်းကိုတင်းအပေါ်မှာအစ90မကပြန်ပြီးမှကျေးဇူးပြုခြင်းနဲ့ဖခင်ဖြစ်တယ်။ဟာလေလုယာ။အစ90မကတင်းကိုခွင့်လွှတ်ခြင်းနဲ့ဖခင်ဖြစ်တယ်။အစ90မကတင်းကိုနားလဲပေးနေတဲ့ဘုရားရှင်ဖြစ်တယ်။ကောင်းချီးပြုခြင်းနဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်အဲ့ဒီယေရှုကိုတင်းနေတိပဲဆိုလို့ရှိရင်ဘုရားသခင်ရဲ့ယေရှုကိုမချီးမွမ်းလို့မရဘူး။ဟာလေလုယာ။ဘုရားသခင်ရဲ့ယေရှုကိုတင်းနေများများချီးမွမ်းတတ်လာမှာဖြစ်တယ်။ဒီကနေ့ဘုရားသခင်ဒီသူ့ရဲ့ပေါ်မှာယေရှုချီးမွမ်းတတ်တဲ့သူတွေကိုပြန်ပြီးမှဆက်ပြီးမှယေရှုပြုနေတဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။အာမင်။နူနာ10ယောက်ကျွန်တော်သိတယ်။တယောက်တော့သူကကိုတော်ယေရှုတင်လိုက်တာပြန်ပြောတဲ့ခါမှာယေရှုခရစ်တော်ကငါချမ်းမာစေတာ10ယောက်မဟုတ်ဘူးလား9ယောက်ကဘယ်မှာလဲ။တယောက်ပဲယေရှုလာတင်တယ်။လို့ယေရှုခရစ်တော်ကပြန်မေးတာဖြစ်တယ်။ဒီကနေ့ဖခင်ရဲ့ယေရှုတည်တတ်တဲ့သူကဖခင်သခင်ပေါ်မှာယေရှုချီးမွမ်းတတ်တာဖြစ်တယ်။အာမင်ဒါကြောင့်ဒီကနေ့တင်အပြစ်တစ်ခုခုရှိပြီဆိုလို့ရှင်တောင်းတရပါတင်ကိုအမြဲတမ်းယေရှုပြုခြင်းနဲ့ဖျားခြင်းဖြစ်တယ်ယေရှုကြွယ်ဝတဲ့ဖျားခြင်းဖြစ်တယ်သူ့ရဲ့ယေရှုကတင်ကိုကောင်းစားစေမှာဖြစ်တယ်တင်ရဲ့သူ့ရဲ့ယေရှုကတင်ကိုအပြစ်လွတ်ယုံတာမကဘူးတင်ကိုကြွယ်ဝအောင်လုပ်ပေးနိုင်တဲ့ဖျားခြင်းရဲ့ယေရှုတော်ဖြစ်တယ်ဟာလေလုယာသူ့ရဲ့ယေရှုကတင်ပေါ်မှာချမ်းသာခြင်းကိုလည်းတက်ရောက်စေနိုင်တဲ့ဖျားသခင်ရဲ့ယေရှုတော်ဖြစ်တယ်Hallelujah. အဲ့ဒါကိုကျွန်တော်တို့လက်ခံပြီးမှဖခင်ရဲ့ကျေးဇူးတော်များများချီးမွမ်းဖို့ဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်အားပေးခြင်းနဲ့ဖခင်သခင်ရဲ့ဂတိတော်မှာကျွန်တော်တည်ရအောင်။တင်းရဲ့ဇာတိနောက်ကိုပဲမလိုက်ပါနဲ့။ဇာတိဆိုတာခုနကျွန်တော်တို့ကလည်းတည်ထဲမှာအခန်းကြီး၄ထဲမှာကျွန်တော်ဖတ်ပြီးသွားပြီ။ဇာတိရဲ့အကျိုးဆက်တွေကတော့နော်များစွာရှိတယ်။လောကနဲ့သက်ဆိုင်ရတဲ့အရာတွေဖြစ်တယ်။ကိုယ်အသွေးသားရဲ့တောင်းဆိုချက်တွေဖြစ်တယ်။ဒီကနေ့ဖျားသခင်ရဲ့အလိုတော်ဂတိတော်ကတော့အဲ့ဒီအသွေးသားနဲ့ဆန်းကျင်ဘက်အရာတွေဖြစ်တယ်ကျွန်တော်တို့လိုက်ချင်တာကတော့ဇာတိပဲလိုက်ချင်မှာဖြစ်တယ်ဒါမဲ့အဲ့ဓာတွေကိုကျွန်တော်နင်ထုတ်ရအောင်အဲ့ဓာတွေကိုဖယ်ရှားပေးအောင်အဲ့ဒီအရာတွေကိုလည်းယေရှုခရစ်တော်ကကျွန်တော်စူးစမ်းစရာလည်းမလိုပါဘူးနင်းခံဖယ်ထုတ်စရာလည်းမလိုပါဘူးယေရှုခရစ်တော်ကဖယ်ထုတ်ပေးပြီးသားဖြစ်တယ်ယေရှုခရစ်တော်ကဖယ်ထုတ်ပေးပြီးသားဖြစ်တယ်ပေးဆက်ခဲ့ပြီးသားဖြစ်တယ်အဲ့ဒါကိုလွယ်လွယ်လေးနဲ့ကျွန်တော်ယုံကြည်ဖို့ပဲဖြစ်တယ်ယေရှုခရစ်တော်ကိုယုံကြည်ပြီးမှယေရှုပေါ်မှာယေရှုတော်များများချီးမွမ်းရမှာဖြစ်တယ်။ဘုရားသခင်ပေါ်မှာများများယေရှုတော်ချီးမွမ်းရမှာဖြစ်တယ်။ဒီကနေ့အဲ့ဒီယေရှုကြွယ်ဝတဲ့ဘုရားသခင်အကြောင်းကိုသင်ဒီအဲ့ဒီယေရှုတရားကိုများများချီးမွမ်းနေတဲ့တိလာတဲ့တနေ့သင်ဒီကြွယ်ဝမယ်နေဖြစ်တယ်။ဟာလေလုယာ။သင်ဒီကောင်းစားမယ်နေဖြစ်တယ်။ကောင်းစားမယ်အချိန်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ဘုရားသခင်ဒီယေရှုကြွယ်ဝတဲ့ဘုရားရှင်ဖြစ်တယ်။ကျွန်တော်တို့ပေါ်မှာဂတိပေးရင်ဂတိတည်တဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့လည်းသူ့ရဲ့ဂတိပေါ်မှာတည်ရအောင်။အာမင်။သူ့ရဲ့ဂတိတော်ကပါလေ။တင်းရဲ့ပြစ်တွေကိုငါလွတ်ပေးပြီ။တင်းကိုအနာရောဂါကနေငါငြိမ်းစေပြီ။ငါခံရတဲ့တန်ချစ်တော်ဖြစ်တင်းတို့အနာကိုငါပေးပြောက်ပြီ။ပေးပြောက်လက်ရှိပြီလို့ပြောတဲ့ဂတိတော်ဖြစ်တယ်။အာမင်။ခုနငါရဲ့စင်ရဲ့ချင်းကတင်းတို့ကိုကြွယ်ဝစေပြီဆိုပြီးမှဂတိပေးတဲ့ဘုရားရှင်ရဲ့ဂတိတော်ဖြစ်တယ်။အာမင်။ဂတိတော်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဖခင်ရဲ့ဂတိတော်ကိုကျွန်တော်ဆွဲကန်ရအောင်။ဇာတိနဲ့ကျွန်တော်တို့စူးစမ်းမယ်ဆိုရင်ခုချိန်မှာအများကြီးစဉ်းစားမယ့်အရာတွေများစွာရှိမယ်။ကျွန်တော်တို့เนาะပပဝင်းချီမှာပေါ့နော်ကျွန်တော်တို့စူးစမ်းမယ့်အရာတွေများစွာရှိမယ်။လှုပ်ချင်တဲ့အရာတွေများစွာရှိမယ်။ထို့လှုပ်ချင်တဲ့အရာတွေထက်ဖခင်သခင်ဂတိတော်မှာဆက်တည်နေပါ။ဟာလေလုယာ။ဖခင်သခင်နဲ့ဆက်သွယ်မှုမှန်ပါ။ဖခင်သခင်ကိုယုံကြည်ကူးစားပါ။သင်ရဲ့တက်တာပြောင်းလဲလာမှာဖြစ်တဲ့အာမင်။တင်ရတ္တာပြောင်းလဲလာမှာဖြစ်တယ်ကျွန်တော်ရတ္တာမှာတက်တက်ခံမယ်ဆိုလို့ရှိရင်များစွာဘုရားရှင်ရဲ့ကောင်းမြတ်ခြင်းများစွာရှိတာဖြစ်တယ်
ဒီနေ့ပေါ့နော်တတိခံထက်ခံမယ်ဆိုလို့ရှင်ပြီးတော့မှာမဟုတ်တဲ့သူကြောင့်ဒီများလောက်နဲ့ကျွန်တော်ဝင်ငှချင်းတယ်အာမင်လက်ကုပ်တရားအောင်ဘုရားသခင်ကိုချီးမွမ်းရအောင်ကျွန်တော်တို့မှာကောင်းမြတ်တဲ့ဘုရားရှင်ရှိတာဖြစ်တယ်ဒီကနေ့ကျွန်တော်တခုပြောမယ်ဘုရားသခင်အကူအညီကိုပဲတောင်းခံပါဒီကနေ့တည်ငောင်းတစ်ခုရပါလဲဆိုတော့တင့်ကိုကူညီပေးဖွင့်ရန်အတွက်မဆပေးဖွင့်ရန်အတွက် ကူညီနိုင်မဲ့တန်ရှင်းသောဝိညာဉ်တော်လေတင့်အနာမှာအမြဲတမ်းရှိနေတာဖြစ်တယ်အာမင်တင့်ရဲ့မနိုင်တဲ့အရာတွေကိုစူးစမ်းပြီးမှမလုပ်ယူပါနဲ့ပင်ပန်းလိုက်မယ်စူးစမ်းပြီးမှလုပ်ယူပါနဲ့တင့်ကိုကူညီနိုင်မဲ့တန်ရှင်းသောဝိညာဉ်တော်ကိုကြိုးဆိုပါနေရာပေးပါအကန့်အသတ်မရှိကူညီနိုင်တဲ့တန်ရှင်းသောဝိညာဉ်တော်ဖြစ်တယ်အကန့်အသတ်မရှိတင့်ကိုမဆနိုင်တဲ့တန်ရှင်းသောဝိညာဉ်တော်
ကျွန်တော်တို့ကတိတော်နဲ့တရားအောင်ဇာတိနဲ့ကျွန်တော်တို့သွားနေမယ်ဆိုလို့ရှင်ကျွန်တော်တို့ကောင်းကြီးတွေဆုံးရှုံးမယ်ဇာတိနဲ့သွားနေရင်ကျွန်တော်ပင်ပန်းမယ်ဒီကနေ့ဇာတိနဲ့မသွားပါနဲ့ဖခင်ကိုယုံကြည်ခြင်းနဲ့သွားပါ เจซูรอชี้ม้วนชี้เนี่ยตัดရှင်ပါဝိညာဉ်တော်ကိုအားကိုပါတင်းဒီမကောင်းစားပဲမနေဘူးအာမင်တင်းဒီကောင်းကြီးမရဘဲမနေဘူးကောင်းကြီးတနေ့တစ်နေ့တာရွေ့ရလာမှာဖြစ်တယ်တာရွေ့ကောင်းစားလာမှာဖြစ်တယ်တင်းရဲ့တက်တာတနေ့တစ်နေ့ပြောင်းလဲမှုတွေမြင်တွေ့ရမှာဖြစ်တယ်တိုးတက်မှုတွေမြင်တွေ့ခံစားလာမှာဖြစ်တယ်အာမင်ဒါကြောင့်အဲ့ဒီယေရှုခရစ်တော်ကိုကျွန်တော်ကိုးစားရအောင်ယုံကြည်အောင်